အားလုံးမင်္ဂလာပါကျွန်တော်ကတော့တပ်ပါယူပါကျွန်တော်တို့ CED မြန်မာနေပြီးတော့asset to information လို့နာမည်ပေးထားတဲ့ video series တစ်ခုကိုတင်ဆက်ပေးချင်ပါတယ်ဒီ video series ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမတန်ဆွမ်းသူတွေအနေနဲ့ပေါ့နော်ဒီ IT လို့ခေါ်တဲ့ဒီနည်းပညာကိုထိထိရောက်ရောက်နေပေါ့နော်လုံခြုံမှုရှိရှိဘယ်လိုအသုံးပြုရမလဲဆိုတဲ့နည်းလမ်းလေးတွေကိုမျှဝေပေးသွားမယ့် video series ဖြစ်ပါတယ်ကျွန်တော်တို့ဒီ video series လေးထဲမှာဘာတွေပါမလဲဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာတွေပေါ့နော်ဒီ PC တွေမှာပါတဲ့ accessibility feature တွေနောက် mobile phone မှာပါတဲ့ဒီဟိုပေါ့နော် screen reader တွေကိုဘယ်လိုမျိုးတိတိကျကျအသုံးချမလဲဆိုတဲ့ကိစ္စတွေပါမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ website အသုံးပြုနည်းတွေပေါ့နော်ကျွန်တော်တို့ဒီ web browser ကိုဒီကျွန်တော်တို့ assistive technology တွေနဲ့တွဲပြီးတဲ့ခါကျတော့ဆိုရင်ဘယ်လိုမျိုးတိတိကျက website တွေအသုံးပြုရမလဲဆိုတဲ့ကိစ္စတွေပါမယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီမြန်မာပြည်မှာအသုံးများဆုံးဖြစ်နေတဲ့ email server ပေါ့နော်ကျွန်တော် gmail ရဲ့နောက်ပြီးလို့ရှိရင်မြန်မာပြည်ကအသုံးများဆုံးလူမှုကွန်ရက်တစ်ခုဖြစ်တဲ့ပေါ့နော် facebook အဲ့ဒါတွေကိုကျွန်တော်တို့ဒီ accessibility feature တွေပေါ့နော်ဒီကျွန်တော်တို့မတန်ဆွမ်းအနေနဲ့ဘယ်လိုမျိုးထိထိရောက်အသုံးပြုမလဲဆိုတဲ့ကိစ္စတွေပါမယ်အနောက်ဆုံးအနေနဲ့ကကျွန်တော်တို့ digital security ပေါ့နော်ကျွန်တော်တို့ဒီနည်းပညာအသုံးပြုတဲ့နေရာမှာကိုယ့်ရဲ့လုံခြုံရေးအတွက်ကိုဘယ်လိုမျိုးကောက်ွယ်သင့်လဲဆိုတဲ့ကျွန်တော် tips လေးတွေပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ထည့်သွင်းပေးထားမှာဖြစ်ပါတယ်ဒီ video series လေးကိုကျွန်တော်တို့ဟောပါတော့ကြည့်ရှုလေးလာမဲ့သူတွေအနေနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ကိုယ်ပိုင်အချိန်ပေါ့နော်ကိုယ်အဆင်ပြေတဲ့အချိန်လေးမှာကျွန်တော်တို့ဟောပါတော့စိတ်ကြိုက်လေ့လာနိုင်မှာဖြစ်တယ်လေ့လာကြည့်ရှုနိုင်မှာဖြစ်တယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီဟောပါတော့မတဆွမ်းမှုအမျိုးအစားအလိုအတွက် accessible ဖြစ်အောင်လည်းပဲကျွန်တော်အတတ်နိုင်ဆုံးကြိုးစားပေးထားပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီဟောပါတော့မတဆွမ်းသင်တန်းကျောင်းတွေနောက်မတဆွမ်းအဖွဲ့အစည်းတွေအနေနဲ့ကလည်းပဲဟိုတခြားဟောပါတော့ဒီမတန်ဆွမ်းသူတွေကိုဖြစ်စေတခြားတန်ဆွမ်းသူတွေကိုဖြစ်စေပေါ့နော်ပြန်ပြီးတော့ training တွေပေးတဲ့အခါသင်တန်းပေးတဲ့အခါကြလို့ရှိရင်ဒီ video တွေကိုကျွန်တော်တို့ reference လုပ်လို့လည်းရမှာဖြစ်ပါတယ်ဒီ video တွေအကုန်လုံးကိုကျွန်တော်တို့ရဲ့ Facebook စာမျက်နှာနောက် YouTube channel ပေါ့နော်နောက်တစ်ခုကကျွန်တော်တို့ CAD မြန်မာရဲ့ website ဒီမှာလည်းပဲကျွန်တော်တို့ public တင်ထားပြီးမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပထမဆုံးဗီဒီယိုပေါ့နော်အဲ့ဒီဗီဒီယိုလေးကို Forest Accessibility ပေါ့နော် Accessibility ဆိုတာဘာလဲဆိုတာလေးကိုကျွန်တော်စလိုက်ပါဖြစ်ပါတယ်။ Accessibility ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ထုတ်ကုန်ပစ္စည်းတစ်ခုဒါမှမဟုတ်လို့ရှိရင်ဝန်ဆောင်မှုတစ်ခုပေါ့နော်အဲ့ဒါကိုလူတိုင်းအသုံးပြုနိုင်သလားအသုံးမပြုနိုင်ဘူးလားအဲ့ဒါကိုကျွန်တော်တို့ဟိုရတဲ့တွေးတဲ့ကျွန်တော်တို့ဒါ concept ပေါ့နော်အဲ့ဒီ concept ကိုကျွန်တော် Accessibility လို့ခေါ်တာဖြစ်ပါတယ်။လူတိုင်းလူတိုင်းဆိုတဲ့နေရာမှာတော့ဒီဝန်ဆောင်မှုဒီထုတ်ကုန်နဲ့ကြုံတွေ့နေရတဲ့သူပဲဆိုလိုတာဖြစ်ပါတယ်ဒါကြုံတွေ့နေခြင်းမရှိတဲ့သူတို့ဆိုလိုတာမဟုတ်ဘူးပေါ့နော်ဆိုလိုတာကတော့ကျွန်တော်တို့ကဒီပစ္စည်းတစ်ခုကိုတွေ့နေရတယ်ဝန်ဆောင်မှုတစ်ခုကိုလည်းပဲကြုံနေရတယ်ပေါ့နော်ဒါပေမဲ့အဲ့ဒီဝန်ဆောင်မှုအဲ့ဒီပစ္စည်းကိုကျွန်တော်တို့သုံးနိုင်တယ်ဆိုလို့ရှိရင်ဒီပစ္စည်းဒီဝန်ဆောင်မှုကဒီလူအတွက်ကို accessible ဖြစ်တယ်မသုံးနိုင်ဘူးဆိုလို့ရှိရင်တော့ accessible မဖြစ်ဘူးပေါ့နော်အဲ့လိုမျိုးဆိုလိုတာဖြစ်ပါတယ်အဲ့တော့အသုံးပြုနိုင်လားအသုံးမပြုနိုင်ဘူးလားဆိုတာကိုကျွန်တော်တို့ပြောတဲ့တခြားအင်္ဂလိပ်စကားလုံးတစ်ခုကလည်းရှိနေပြန်ပါသေးတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ usability ပါ။အဲ့တော့ usability နဲ့ကျွန်တော်တို့ accessibility ဘာကွာလဲပေါ့နော်။ဘာကွာလဲဆိုတော့အဓိကတော့ focus ထားတဲ့လူအစုချင်းကွာပါတယ်။ usability ကကျတော့ကျွန်တော်တို့မတန်ဆွမ်းမှုမရှိတဲ့သူရောရှိတဲ့သူရောအကုန်လုံးကိုကျွန်တော်တို့ဒါရည်ပယ်တာဖြစ်တယ်။အဓိကအဖြစ်ကတော့သူကsatisfying လို့ခေါ်တဲ့စိတ်ကျေနပ်မှုပေါ့နော်ဒီဘောဆောင်မှုကိုအသုံးပြုလိုက်တဲ့အတွက်ကြောင့်မလို့ဘယ်လောက်ထိအရှင်ပြေမှုရှိတယ်လဲပေါ့နော်ဘယ်လောက်ထိစိတ်ကျေနပ်မှုရလဲအဲ့ဒီပုံမှာသွားပြီးတော့အယုံစိုက်တာဖြစ်ပါတယ် accessibility ဆိုတာကကျတော့အဓိကတော့ကျွန်တော်တို့passive disability လို့ခေါ်တဲ့ကျွန်တော်မတန်ဆွမ်းသူတွေကိုအဓိကအယုံစိုက်တာဖြစ်ပါတယ်ပေါ့နော်မတန်ဆွမ်းသူဆိုတဲ့နေရာမှာလည်းပဲအဓိကတော့ assistive technology ဒါမှမဟုတ်လို့ရှိရင် assistive device ပေါ့နော်အဲ့တော့ဒီအသုံးပြုနေတဲ့သူတွေကိုကျွန်တော်တို့ကဒီနေရာမှာpassive disability ပေါ့နော်မတန်ဆွမ်းသူတွေလို့ဆိုလိုတာဖြစ်ပါတယ်ဒီတော့ဒီလိုမျိုးဒီ assistive technology တွေ assistive device တွေအသုံးပြုနေရတဲ့သူတွေကလည်းပဲဒီ PCD ဒီဘောဆောင်မှုကိုကျွန်တော်အသုံးပြုနိုင်သလားပေါ့နော်အဲ့ဒါကိုကျွန်တော်အဓိကအာရုံထားပြီးတော့ဒီ accessibility ဆိုတဲ့အကောင်ကိုသတ်မှတ်တာဖြစ်တယ်ပေါ့နော်အော် PCD တစ်ခုကကျွန်တော်ဈေးနှုန်းလေးကလည်းတက်တင်တယ်ကျွန်တော်ဟိုပေါ့နော်သုံးတဲ့အခါမှာလည်းပဲလွယ်ကူမှုရှိတယ်အဆင်ပြေမှုရှိတယ်ဆိုလို့ရှိရင်ဒါက usability ရှိတယ်လို့ဆိုကောင်းဆိုနိုင်ပေမဲ့လည်းပဲပေါ့နော်ဒီ PCD ကိုကျွန်တော်တို့ကဒီခုနပြောတဲ့မတန်ဆွမ်းသူတွေကအသုံးမပြုနိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒါကို accessibility ရှိရလို့မဆိုနိုင်ဘူးပေါ့နော်အဲ့တော့ accessibility မရှိဘူးဆိုလို့ရှိရင်တကယ်တမ်းကျတော့ပေါ့နော်ကျွန်တော် theory တော့ပြောရမယ်ဆိုလို့ရှိရင်တော့ accessibility မရှိဘူးဆိုလို့ရှိရင် usability လည်းမရှိဘူးလို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့ accessibility ဆိုတာကကျွန်တော် usability ရဲ့အစိတ်အပိုင်းတစ်ခု
ဖြစ်နေတာကြောင့်မလို့ပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့တကယ်လို့သာ accessibility တောင်မရှိဘူးပေါ့နော်ဒါကိုမသာဆန်းသူတွေကမသုံးနိုင်ဘူးဆိုလို့ရှိရင်ဒါကို usability လည်းပဲအပြည့်အဝမရှိဘူးလို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်အဲ့တော့ခုနကကျွန်တော်တို့ပြောခဲ့တဲ့ပုံစံအတိုင်းဆိုလို့ရှိရင် accessibility ကမသာဆန်းသူတွေနဲ့ပဲဆိုင်တယ်ပေါ့နော်ဒီ accessibility feature တွေကမသာဆန်းသူတွေနဲ့ပဲဆိုင်တယ်ဒီမသာဆန်းမှုမရှိတဲ့သူတွေအတွက်ကြတော့ဘာမှအသုံးမဝင်ဘူးလို့တော့ဒီလိုမျိုးထင်စရာရှိပါတယ်ပေါ့နော်ဒါပေမဲ့တကယ်ကြတော့ဒီ accessibility feature တွေကမသာဆန်းမှုမရှိတဲ့သူတွေအတွက်လည်းတနည်းတစ်ပုံကတော့အကျိုးရှိပါတယ်ကျွန်တော်ဥပမာအနေနဲ့နှစ်ခုပြောမယ်ပေါ့နော်ပထမတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော် video caption တွေပေါ့video caption တွေကဘာလဲဆိုလို့ရှိရင်ကျွန်တော် video တွေမှာစာတန်းထိုးတာပေါ့နော်အဓိကကတော့ဘာလဲဆိုလို့ရှိရင်အကြောက်အယုံမတန်ဆွမ်းတဲ့သူတွေအနေနဲ့ဆိုလို့ရှိရင်ဒီ video ထဲမှာဘာတွေပြောနေတယ်လဲဘာတွေလုပ်နေလဲဆိုတာကိုဒီ video caption ကို live ဖတ်ကြည့်ခြင်းအပြင်သိနိုင်တယ်ပေါ့နော်အဲ့တော့အကြောက်အယုံမတန်ဆွမ်းမှုမရှိတဲ့သူတွေပေါ့နော်ပုံမှန်နားကြားတဲ့သူတွေလည်းပဲဒီ feature လေးကကျွန်တော်အသုံးဝင်တာပါပဲ။ဘာလဲဆိုလို့ရှိရင်တစ်ခါလေကြာလို့ရှိရင်ကျွန်တော်တို့ video တွေကြည့်တဲ့အခါကြာလို့ရှိရင်အတန်ဖွင့်ပြီးတော့ကြည့်လို့မရတဲ့အနေအထားမျိုးတွေရှိနိုင်တယ်ပေါ့နော်။ပတ်ဝန်းကျင်အနေအထားရဥပမာဟိုအများဟိုရှင်းနေနေရာတွေကိုရောက်တဲ့အခါကြာလို့ရှိရင်ပေါ့နော်။အဲ့လိုခါမျိုးတွေမှာကျွန်တော်တို့ video တွေကို mute လုပ်ပြီးတော့ကျွန်တော်နားထောင်လာတဲ့အားရရှိရပေါ့နော်။အဲ့တကယ်လို့ earphone လေးမပါလာတဲ့အခါမျိုးတွေပေါ့နော်။အဲ့လိုမျိုးခါမျိုးတွေမှာကျွန်တော်တို့ကဒီ video caption လေးပါခြင်းအဖြစ်ပေါ့နော်။ဒီမြူးလုတ်ပြီးကြီးတဲ့အခါကျတော့ဒီမြူးထဲကလူတွေဘာစကားပြောနေလဲဆိုတော့သိတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါတစ်ခုပေါ့နော်နောက်တစ်ခုကကျတော့ကျွန်တော် high contrast လို့ခေါ်တာပေါ့နော် high contrast ကဘာလဲဆိုလို့ရှိရင်အယောင်တွေကိုပုံပြထင်အောင်လုပ်တာပေါ့နော်အဓိကတော့ကျွန်တော် sapphire ကောင်းအောင်ပေါ့နော်ဒီနောက်ခံအယောင်နဲ့အပေါ်ကရေးထားတဲ့စာသားတွေရဲ့အယောင်ကိုquarter ချက်ကိုမြောင်းအောင်ပေါ့နော်ဒီလိုလုပ်ထားတဲ့ဒီ high contrast ဆိုတဲ့ feature တွေရှိတယ်အဲ့ဒီ feature ကဘယ်သူတွေအတွက်လဲဆိုလို့ရှိရင်ကျွန်တော်အမြင်အရအောင်နေတဲ့သူတွေပြတော့ပေါ့နော်အမြင်အရအောင်နေတဲ့သူတွေအတွက်ကတော့တကယ်လို့ပေါ့နော်ဒီနောက်ခံအယောင်နဲ့အပေါ်ကထားရတဲ့အယောင်ကဒီအယောင်ကွာချမ်းမသိမရှိဘူးဆိုလို့ရှိရင်ဒီလိုမျိုးဖတ်ရတဲ့အခါကျတော့ဆိုရင်ဖတ်ရအဆင်မပြေတာရှိမယ်လုံးဝမဖတ်နိုင်တာရှိမယ်ပေါ့နော်အဲ့လိုတော့အယောင်ထင်ထင်လေးလှုပ်ထားပေးလိုက်မယ်ဆိုလို့ရှိရင် high contrast ဆိုတဲ့ feature လေးကိုထပ်ပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီအမြင်အရမတန်ဆွမ်းသူတွေအနေနဲ့ပေါ့နော်ဒီအမြင်အရအောင်နေတဲ့သူတွေအနေနဲ့ကဒါလွယ်လွယ်ကူကူနဲ့ကျွန်တော်တို့ဖတ်လို့ရမှာဖြစ်တယ်နော်အဲ့ဒါကကျတော့ကျွန်တော်တို့ဒါမတန်ဆွမ်းတဲ့သူတွေအပိုင်းပေါ့ဒီ feature ကကျွန်တော်တို့ဒီပုံမှန်မတန်ဆွမ်းမှုမရှိတဲ့သူတွေပေါ့နော်အမျက်လုံးတကယ်လုံးဝဆင်းလို့ချောကောင်းနေတဲ့သူတွေတွေလည်းပဲတစ်ထောက်တနည်းကတော့အကျိုးရှိတာပါပဲဘယ်လိုမျိုးအကျိုးရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဖုန်းတွေပါရေးသုံးတဲ့အခါကျလို့ရှိရင်ဒီနေ့အလင်းရောင်အောင်ပါပေါ့နော်ဒီလိုမျိုးအလင်းရောင်ကြီးတော့အများနေတဲ့အချိန်တွေမှာသုံးရတဲ့အခါတွေမျိုးရှိနိုင်တယ်။အဲဒီအခါကျလို့ရှိရင်တကယ်လို့သာ high contrast မဖြစ်တဲ့စာတွေကိုဖတ်ရမယ်ဆိုလို့ရှိရင်မျက်လုံးပို့ပြီးတော့အောက်ဆိုင်ပြီးတော့ဖတ်ရမယ်။တခါတလေဆိုလို့ရှိရင်တော့လုံးဝဖတ်လို့မရတဲ့အပိုင်းတွေရှိမယ်ပေါ့နော်။တကယ်လို့ high contrast သာဖြစ်နေမယ်ဆိုလို့ရှိရင်ဒီလိုမျိုးဟိုပါပေါ့နော်။နေ့အလင်းရောင်အောင်ပါလဲပဲကျွန်တော်တို့လွယ်လွယ်ကူကူဖတ်နိုင်မှာဖြစ်ပါတယ်ပေါ့နော်။ဒါမြင်တဲ့သူတွေအနေနဲ့ပဲလဲပဲ။ဒါကြောင့်မလို့ကျွန်တော်တို့ဒီထုတ်ကုန်လေးဝါဆောင်မှုတွေကိုကျွန်တော်တို့ကစပြီးတော့ဒီဇိုင်းချကတဲ့ကိုကပေါ့နော်ဒီကျွန်တော်ဒီဘက်လို့လုတ်တော့မယ်ဆိုတဲ့အချင်းကြီးကတဲ့ကိုကဗာလဲဆိုလို့ရှိရင်ဒီမတန်ဆန်းမှုအမျိုးအစားအားလုံးအတွက်ပေါ့နော်မတန်ဆန်းသူတွေရောတန်ဆန်းသူတွေရောကျွန်တော်တို့ဒီ ability level ဘလောက်ပဲရှိရှိပေါ့နော်အဲ့ရှိတဲ့လူတွေအကုန်လုံးအတွက်ကိုကျွန်တော်တို့ရည်ရွယ်ပြီးတော့ထပ်သွင်းစဉ်းစားပြီးတော့ဒါဒီဇိုင်းထုတ်ခဲ့မယ်ဆိုလို့ရှိရင်ကိုထုတ်လိုက်တဲ့ဒီထုတ်ကုန်လေးဝါဆောင်မှုတွေကကျွန်တော်တို့ဒီဟိုပါပေါ့နော်ဈေးကွက်ဝေစုများများရောက်မယ်ပေါ့နော်market share ရေအများကြီးရမှာဖြစ်ပါတယ်ဒီလိုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ accessibility နဲ့ပတ်သက်ပြီးတော့အတော်လေးတော့ရိပ်မိသွားလောက်ပြီးလို့ယူဆပါတယ်ကျွန်တော်နောက်ဗီဒီယိုကြောက်လို့ရှိရင်တော့ကျွန်တော်အမြင်အရမတန်ဆွမ်းသူတွေအဓိကသုံးကြတယ်ပေါ့နော် assistive technology တွေမျိုးဖြစ်တဲ့ screen reader အကြောင်းကိုဆက်ပြီးတော့ပြောပါမယ်ကျွန်တော်နောက်ဗီဒီယိုကြောက်လို့ရှိရင်ထပ်ပြီးတော့တွေ့ရအောင်ပေါ့နော်ကျေးဇူးတင်ပါတယ်